ဒီ brand လေးကိုကြည့်ရှုနေကြတဲ့နင်းနေရတင်ရင်းနဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုဒီ brand လေးကဆိုရင်ဒီ video တီးဖြတ်သင်ခန်းစာအခြေခံသင်ခန်းစာ3ပေါ့နော် basic 3ပေါ့နော်အဲ့တော့ basic 1ကိုလည်းလေ့လာထားပါ basic 2လည်းလေ့လာပြီးသွားမှကျွန်တော် basic 3ကိုလေ့လာရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီ video မှာဆိုလို့ရှိရင်ကျွန်တော်ကဘာကိုရှင်းပြတာ timeline ပတ်နေအကြောင်းကိုရှင်းပြတာဒီ timeline ပတ်နေအကြောင်းကြီးကိုရှင်းပြထားတာဖြစ်ပါတယ်အသုံးပြုတဲ့နေဟုတ်ကဲ့ပါကျွန်တော်ကတော့ကျွန်တော်ရဲ့နာမည်ကတော့မောင်ပါမဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့ video ဒီချက်ကိုကျွန်တော်လေ့လာခြင်းနဲ့အကူမတွေအတွက်ပညာဒါနအနေနဲ့ပြန်လည် share လုပ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်စအောင်เนาะဒီမှာ timeline ပတ်နေဆိုလို့ရှိရင်ကျွန်တော်ဒီ timeline ပတ်နေထဲမှာဆိုရင်ကျွန်တော်တို့ကဘာကိုဆက်လုပ်ရမလဲဆိုရင်ဒီမှာဒီ timeline ပတ်နေဒီ play ဒီ indicator အတန်လေးဒါလေးကို indicator အတန်လို့ခေါ်တယ်ဒီအတန်လေးကိုဘာလို့ခေါ်လဲဆိုရင် indicator အတန်လို့ခေါ်တယ်ဒီအတန်လေးရဲ့ရောက်တဲ့နေရာတိုင်းတစ်ချက်ကလေးတိုင်းကိုဒီ program ပတ်နေမှာသူက video ကလာပြီးတော့ပေါ်တယ်ပေါ့နော်ဒါလေးကလေးတိုင်းဒီကလေးတိုင်းဒီလိုရောက်တယ်နော် okay အဲ့ဆိုရင်ရမယ်နော်ဒီမှာဆိုရင်ကျွန်တော်တို့ဒီ timeline ပတ်နေမှာဆိုရင် video ဒီ level နေ video 1 video 2 video 3ဆိုပြီးတော့ကျွန်တော်တို့က video တရားတွေရှိတယ် audio 1 audio 2 audio 3ဆိုပြီးတော့ audio တွေဆို audio နဲ့ပတ်သက်တဲ့ MP3 ပေါ့နော် MP3 audio music တွေနဲ့ပတ်သက်တာတွေကို audio မှာထည့်တယ် video နဲ့ပတ်သက်တာတွေ video 1 video 2 video 3ဆိုတဲ့ကျွန်တော်တို့ဒီမှာဒီ layer တွေမှာကျွန်တော်တို့ကထည့်ရတာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုကျွန်တော်တို့မှာဒါလေး video 2လေးကိုပေါ်လေးဆွဲတင်နိုင်မယ်ဆိုရင် video 2ပေါ်ရောက်ပါတယ်ဟုတ်ဒါလေးကို30တော့ဆွဲတင်မယ်ဆိုရင်30ရောက်တယ်ဒါကြလို့ audio လည်းတူတူပဲ audio ဒီလေးဆွဲလိုက်မယ်ဆိုရင်ဒီရောက်ပါတယ်ဒါလေးဆွဲ30ဒီဆွဲကြလို့မျိုးအဲ့လိုမျိုးနဲ့ကျွန်တော်တို့ကတီးဖြတ်တဲ့ဟာတွေကိုကျွန်တော်တို့ကဆက်ပြီးတော့တီးဖြတ်ရတာဖြစ်တယ်ဒါဆိုသဘောတရားနားလည်မောက်လေးနဲ့ဖိပေါ်ဆွဲတင်တာနော်မောက်လေးနဲ့ဖိပေါ်ဆွဲတင်နောက်ထပ်9ကိုလုပ်ချင်ဖိလိုက်9ရောက်သွားတာနော်4ရောက်သွားတယ်နော်သူကတော့ video 1 video 2 video 3ဆိုပြီးတော့ layer 3ခုပဲထားတာတို့ကကြတော့ 4D ထည့်လို့ရတယ်နော်ဆွဲတင်တာရုံပဲနော် okay ဒီမှာ audio back ကိုလည်းဖိပြီးတော့ဆွဲတင်တာရုံပဲနော်ဒီမှာဆွဲတင်လိုက်တာနဲ့နေရောက်ရှိသွားမယ်ဒါလေးအပေါ်ဆွဲတင်လိုက်ပါဆွဲတင်ကိုလို့ကျင်းတဲ့ဒီဟာကိုထုတ်လို့ရတယ်နော်အဲဆို video 1 video 2 video 3နဲ့ audio 1 audio 4 audio 3ဆိုပြီးတော့audio 3ဆို4ဆိုပြီးရှိရနော် okay အဲဆိုရရှိမယ်နော်ဒါဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ပြောပြချင်တာကဒီဘက်ကတော့တကယ်လို့ကိုက video 1 layer မှာကျွန်တော်တို့ကနောက်ထပ် video တွေထပ်မထည့်ခြင်းဆိုတော့ပိတ်လိုက်ဒါဆိုနောက်ထပ် video တွေထပ်ပြီးတော့ထည့်လို့1မှာမရတော့ဘူးเนาะ2ကိုပိတ်ချင်ပိတ်လိုက်2လည်းထပ်မရတော့3ကိုပိတ်ချင်3ပိတ်လိုက်မရတော့4ဆိုတူပဲเนาะအဲ့လိုမျိုးနေကြတော့ကျွန်တော်တို့ကဒီ တော့လေးကိုပိတ်ပြီးတော့သုံးတယ်ဒီ timeline ပတ်နေအကြောင်းပါเนาะကဲဒါကကြတော့ပါဆိုမျက်လုံးကကြတော့ကဲလို့ကျွန်တော်ဒါမျက်လုံးပိတ်လိုက်မယ်ဆိုဒီမှာ program ပတ်နေမှာကျွန်တော် video တီးဖြတ်တဲ့အခါ video စေ့တဲ့အခါမှာအဲ့ဒီနေရာမှာ video မပါလာတော့ဘူးဒါကမျက်လုံးနော် okay နောက်တစ်ခုအနေနဲ့ဒီဒါကကြတော့ကျွန်တော်ဒါလေးတွေကတိတ်ပြီးတော့ကျွန်တော်တို့ must track လေးဒါလေးတိတ်မသုံးကြဘူးခုနကတော့အများဆုံးသုံးရတဲ့ဟာလေးတွေတင်ပေးပါမယ်နော် okay ဒီမှာကြတော့ဗာလဲဆိုဒါကကြကျွန်တော်တို့အတန် record လုပ်တာ Premiere CS မှာမပါဘူးเนาะ CS မပါဘူး2019ကနေစပြီးတော့ဒီဘက် software တွေအကုန်လုံးပါတယ်ဒါကကြတော့ဗာလို့ဆိုကျွန်တော် record လုပ်တာဒါလေးကိုနှိပ်ပြီးပါလို့ဆိုတော့သူက အမှဆိုရင်ဒါမှဆိုရင်ဒါပါokay အဲ့ဒါအဲ့လိုမျိုးလေကျွန်တော်တို့ကကိုယ်အတန်သွင်းလို့ရတယ်အတန် record ဖန်လို့ရတယ်ဒါပေမဲ့ကွန်ပျူတာရဲ့ mic ကိုတော့ပိတ်ထားရမယ်เนาะကွန်ပျူတာမှာဒီမှာရှိတဲ့ဒီက volume ကိုတော့ကျွန်တော်တို့ကဘာလို့ထားပေးရမလဲဆိုရင်ဒီမှာရှိတဲ့ volume ကိုကျွန်တော်တို့ကပိတ်ထားပေးရမယ်အဲ့ဒါမှသာလင် तू ကအတန်တစ်ခုတည်းကိုဒီမဆိုရင်ခတ်တန်နေပါနေလိမ့်မယ်ဒီကပြောတဲ့အတန်ကိုအဲ့ကဘတ်ပြန်တဲ့အတန်ကိုပါနေလိမ့်မယ်เนาะ record ဖန်တာအဲ့ဒါကိုသတိထားပေးကြเนาะ okay အဲ့ဆိုရင် timeline ပတ်နေမှာဒါလေးပဲရှိတယ်နောက်တစ်ခုအနေနဲ့ဒီဘက်ကကောင်ကြတော့ဗာလဲဆိုရင်တန်လိုက်ဒီစနက်လို့ခေါ်နော်ဒီတန်လိုက်လေးကိုကြတော့ကျွန်တော်တို့တစ်ချက်ထောက်ထားလိုက်တကယ်လို့ဒီတန်လိုက်လေးကိုကျွန်တော်တို့ကဒီတန်လိုက်လေးကိုကျွန်တော်တို့ဒီလို select မပေးထားဘဲဒီလိုမျိုးလွတ်ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့တွေဒီမှာ video တွေကိုကျွန်တော်တို့ဆွဲကတ်တဲ့အခါကြလို့ရှိရင်ဒီလိုမျိုးတန်လိုက်မပါတော့တာဓာတ်လိုက်တဲ့ပုံစံမျိုးလေးမှာတန်လိုက်ကတ်တဲ့ပုံစံမျိုးလေးမပါနေတော့မြင်းချောင်းလေးမပေါ်တော့ဘူးเนาะအဲ့ဒါလေးเนาะဒီတန်လိုက်လေးမှာเนาะတကယ်လို့ကျွန်တော်တို့ကဒီမှာတန်လိုက်လေးကိုကျွန်တော် select ပေးထားလိုက်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒါလေးဆွဲကတ်လိုက်တာနဲ့ဓာတ်ခဏပေါ်သွားတွေ့လားအဲ့လိုမျိုးလေးเนาะဒါကတန်လိုက်ရဲ့သဘောတရားလေးเนาะ okay ဒီဟာကြတော့ဗာလဲဆိုရင်ဒါကကြတော့ကျွန်တော်တို့တိုင်းဟူလာပေါ့နော်ဒါကိုကြတော့တိုင်းဟူလာအချိန်သတ်မှတ်ဒီ indicator ကြားတဲ့ရောက်တဲ့နေရာတိုင်းကိုဒီမှာအချိန်ကပြောင်းလဲသွားတယ်တကယ်လို့ indicator ကိုကျွန်တော်ကဒီလောက်မှာဘိတ်ဆုံးမှာထားမယ်ဆိုရင်ဒီ video ကဘယ်လောက်တိုင်းတာရှိလဲဆိုရင်ဒီမှာဖော်ပြရတယ်ဒီမှာဖော်ပြတယ်နော်ဒီ video ကဘယ်လောက်ထိရှိတယ်ဆိုတာကို तू ကဒီမှာဖော်ပြထားတယ်ဒီ indicator အဆုံးမှာဒီ video ရဲ့ချလိုက်တာနဲ့ဒီ video ကတကယ်လို့အခုကျွန်တော်တို့တီးဖြတ်မဲ့ video ကဘယ်လောက်ကြာလဲဆိုတော့ကြည့်ကျင်တယ်ဆိုရင်ကျွန်တော်တို့ indicator တန်ကိုအနောက်မှာထားလိုက်မယ်ထားပြီးတော့လို့ရှိရင်ဒီတိုင်းဟူလာမှာကျွန်တော်တို့ကတစ်ချက်ကြည့်လိုက်တာနဲ့ဒီသူ့ရဲ့ကြာခြင်းဘယ်လောက်လဲဆိုတာကိုသိရဒါဆိုရင်ကျွန်တော်ကနာရီရဲ့မိနစ်ရဲ့စက္ကန့်အဲဆို10စက္ကန့်နဲ့21မိနစ်ဆိုပြီးတော့နာရီမိနစ်1မိနစ်နဲ့21စက္ကန့်
ကဲဒါဆိုတစ်ခုထပ်ပြောပါဦးဒီမှာတော့နာရီ minute second frame နော်တို့ကပုံမှန်အားဖြင့်တော့ကွာပုံမှန်အားဖြင့်ဆိုတို့သိတာကဘာလဲဆိုလို့ရှိရင်တို့တွေသိတာကနာရီရယ်မိနစ်ရယ်စက္ကန့်ရယ်ပဲဒီဒါဆိုရင်မပြပြမယ်နော်ဒါနာရီဒါကစက္ကန့်ဒါကြတော့မိနစ်နာရီမိနစ် sorry နာရီရယ်မိနစ်ရယ်စက္ကန့်ရယ်အဲ့ဆိုဒီစက္ကန့်ရယ်အဲ့ဒါဆိုရင်ကျွန်တော်ဒီအနောက်ကဟာလေးကိုကြတော့ဘာလို့ခေါ်လဲ503.5ပေါ့ဒီ3.5ဆိုတဲ့ဒီဟာလေးကိုじゃဘာလို့ခေါ်ဆိုရင် frame လို့ခေါ်ပါတယ်ခေါ်ကိုတွေသိရမယ်နော် FRAM frame လို့ခေါ်ပါတယ်နော်အဲ့တော့နာရီ minute second frame တိုင်းဦးလာမှာပြတဲ့ဟာဒီလို၄ခုပြတယ်တို့ပုံမှန်ဆိုလို့ရှိရင်တော့ကွာနာရီ minute second ပဲသိတယ်မရှိတယ်မဟုတ်ဘူးလားဒီနောက်ဟာလေးကဘာမှမသိဟုတ်နော်ဒါလေးကိုじゃတော့ဘာလို့ခေါ်လဲ frame လို့ခေါ်ပါတယ်ဟုတ်ကဲ့အဲ့ဆိုလို့ရှိရင်အခုတိုင်းလိုင်းရဲ့သဘောတရားလေးကိုသိလိမ့်မယ်နော်ဟုတ်ကဲ့ပါဒီလေးကြည့်ကြတဲ့အကူမတွေအားလုံးနေနဲ့ကွန်ပျူတာဒီဗီဒီယိုတိဖြတ်အခြေခံတွေကိုလေ့လာသင်ပြနေဆိုရင်ကျွန်တော်ရဲ့ channel မှာနေ့စဉ်တင်ဆက်ပေးနေပါတယ်အခြေခံကြနဲ့ lesson 1 lesson 2 lesson 3တိရောက်ပါပြီပေါ့နော်အဲ့ဒါကိုကဂဂနာနာနဲ့လေ့လာလို့ရလိမ့်မယ်တဲ့ညှို့လေးပါတယ်အဲ့တော့ကိုကနားမလည်ဘူးဆိုလို့ရှိရင်ထပ်လာလဲကြည့်ပေးပေါ့နော်နောက်ပြီးကျွန်တော်ရဲ့ဒီရှင်းပြမှုလေးကိုကြိုက်နှစ်သက်တဲ့ဆိုရင် like and share လုပ်ပေးပါကျွန်တော်ရဲ့ channel လေးကိုလည်း subscribe နှိပ်ထားပေးပါနောက်ကျွန်တော်တင်တဲ့သင်ခန်းစာတွေကိုတငယ်ချင်းတို့ရှိကိုတိုက်ရောက်ရှိမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ